Hello အားလုံးမင်္ဂလာပါကိုကျော်ရဲ့နေ့ပညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ဒီ Adobe After Effects မှာအသုံးပြုလို့ရမယ်Effect Console Plugin အကြောင်းလေးပဲဖြစ်ပါတယ် Effect Console Plugin ကိုကျွန်တော်တို့က Adobe After Effects မှာshortcut အနေနဲ့ပေါ့နော်အသုံးပြုတဲ့အခါမှာအရေးကြီးတဲ့ plugin တစ်ခုဖြစ်ပါတယ်အဲ့ plugin ကို download အတွက်ကိုလည်းဒီဟိုပါပေါ့နော် link ထည့်ပေးထားမယ်ကျွန်တော်ရဲ့ video description အောက်မှာအဲ့ link ထဲကနေဝင်လိုက်လို့ရှိရင်ဒီနေရာလေးရောက်တော့မှာပေါ့နော်ဒီနေရာလေးရောက်တော့ရဆိုရင်ဒီနေရာလေးရောက်တော့ရဆိုရင်ကျွန်တော်ကဒီအောက်ကိုဆွဲချလိုက်မယ်ဆွဲချလိုက်တဲ့အခါမှာပေါ့နော်download effect console ဒီမှာပန်းတီကွန်ပျူတာအတွက်ရှိမယ်နောက်ပြီးတော့ window ကွန်ပျူတာအတွက်ရှိမယ်အဲ့ခါမှာကြာကျွန်တော်တို့ကwindow အသုံးပြုလို့ရှိရင်ဒီ window အတွက်ကို down ပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ window ဆိုတဲ့ခလုံးလေးပေါ့နော် download window ဆိုတဲ့ခလုံးလေးကိုနှိပ်ပေးရမှာဖြစ်ပါတယ် download window ခလုံးကိုနှိပ်လိုက်လို့ရှိရင်ကိုအသုံးပြုနေတဲ့ internet ပေါ်မူတည်ပြီးတော့သူကကြာမြင့်ရှင်ရှိတာပေါ့နော်တချို့ဆိုရင်လည်းလိုင်းအားမကောင်းဘူးဆိုရင်တော့နည်းနည်းပိုကြာတော့လိမ့်မယ်ပေါ့နော်ဒါအခုဆိုရင်တော့ဒီမှာ down နေပေါ့နော်ဒါ down ပြီးလို့ကျွန်တော်တို့ကဒါတွေအကုန်လုံးရပြီဆိုရင်ဒီနေရာမှာ open file ဆိုတာရှိပါတယ် open file open file ကိုဖွင့်လိုက်ပါမယ်open file ကိုဖွင့်လိုက်တဲ့အခါမှာဒီလိုမျိုးplugin ပေါ့နော် application file လေးကြားလာမယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဒီ window ထဲကိုဝင်မယ် window ထဲကိုဝင်ပြီးရင်ဒီ window ထဲကိုဝင်မယ် window ထဲမှာ download ဆိုတာရှိတာပေါ့နော်ဒီ download ဒီdownload ဆိုတဲ့နေရာမှာဒီဟိုပါပေါ့ winner file ရှိပါတယ်winner file ဝင်နေတဲ့ဟာကိုကျွန်တော်တို့က right click ထောက် extract here နဲ့ဖြည့်လိုက်ပါမယ် extract here နဲ့ဖြည့်လိုက်တဲ့အခါမှာဒီမှာသူထွက်လာတဲ့ဟာပေါ့နော်ထွက်လာတဲ့ဟာကိုကျွန်တော်တို့က right click ထောက်ပြီးတော့ run as administrator နဲ့ run ပေးရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ရဲ့ဒီနေရာမှာI agree ကိုနှိပ်ပေးရမှာဖြစ်ပါတယ် I agree အခုဆိုရင်တော့ဒါကျွန်တော်တို့ကနောက်ဆုံးဒီ Adobe After Effects 2022ကိုသုံးနေတာဖြစ်တဲ့အတွက်ပေါ့နော်2022ကို auto ရွေးပေးပါလိမ့်မယ်ပြီးရင်တော့ဒီနေရာမှာ install ဆိုတာကိုနှိပ်ပေးလိုက်ပါနော် install နှိပ်ပေးလိုက်ပြီဆိုတာနဲ့ဒီ Effect Console Plugin for After Effects 2022ပေါ့နော်ဒါ install လုပ်ပြီးသွားပြီဆိုတဲ့အကြောင်းကိုသူကပြပေးမှာဖြစ်ပါတယ် finish ကိုနှိပ်လိုက်ပါ finish ကိုနှိပ်လိုက်ပြီးရင်တော့ကျွန်တော်တို့ကဒါဆိုရင် Adobe After Effects ကို right click ထောက်ပြီးတော့ open နဲ့ဖွင့်လိုက်ပါမယ်ဒါ Adobe After Effects ကိုရောက်သွားပြီပေါ့နော်Adobe After Effects ကိုရောက်သွားတဲ့အခါမှာကျွန်တော်တို့ကအခုနက install လုပ်လိုက်တဲ့ plugin ပေါ့နော်ဒီ Effect Console plugin ကိုကျွန်တော်တို့ကသုံးလို့ရဖို့အတွက်ပေါ့နော်ဒီမှာ project လေးတွေရှိပါတယ်ကျွန်တော်သုံးထားတဲ့ project လေးတွေပေါ့နော်project တွေကတစ်ခုခုကိုဖွင့်လိုက်ပါမယ်ဒါဆိုတော့ဒီနေရာမှာဒါ Adobe After Effects ကိုရောက်သွားပြီပေါ့နော်ရောက်သွားတဲ့အခါမှာကျွန်တော်တို့ကအဲ့ plugin ကိုဘယ်လိုရှာလို့ရလဲဆိုတော့ဒီနေရာမှာပေါ့နော်control ရယ် space bar ရယ်ကိုကြိုက်တဲ့နေရာမှာထောက်ပြီးတော့ရှာလို့ရတယ်ဒါဆိုရင်ဒီ plugin ပေါ့နော်အဲ့ဒါကကြတော့ဒီဟာလေးပေါ့နော် Effect Console plugin ဖြစ်ပါတယ်Effect Console plugin ကကိုက effect တစ်ခုခုကိုရှာမယ်ဆိုရင်ဒီ Adobe After Effects မှာ control ရယ် shift ရယ်ကိုတွဲနှိပ်လိုက်ပါတယ် control နဲ့ shift နဲ့တွဲနှိပ်လိုက်လို့ရှိရင် control ဆိုတာဒီကောင်လေး control ရယ်ဒီ space bar ရယ်ကိုတွဲနှိပ်လိုက်ပါ space bar ရယ်ကိုတွဲနှိပ်လိုက်လို့ရှိရင်ဥပမာဆိုပါတော့ဒီနားလေးမှာ control နဲ့ space bar နဲ့နှိပ်လိုက်တဲ့အခါမှာကြတော့
ဘာပေါ်လာမလဲဆိုရင်ဒီလိုမျိုးပေါ်လာမှာပေါ့နော်ဒါတော့ control နဲ့ space bar နဲ့ကိုတွဲနှိပ်တာဖြစ်ပါတယ်နော်ဒီမှာ shortcut အနေနဲ့ control ရဲ့ space bar ရဲ့ကိုနှိပ်လိုက်လို့တဲ့အခါမှာဒီလိုမျိုးပေါ်လာမယ်ပေါ့နော်ဒါဆိုရင် control နဲ့ space bar နဲ့ကိုကျွန်တော်ကဒါဒီနားလေးမှာ control ရဲ့ space bar ရဲ့ကိုနှိပ်လိုက်မယ်ဆိုရင်လည်းအဲ့ဒီ effect console blacking ကပေါ်လာမှာဖြစ်ပါတယ်ပြီးမှကိုကြိုက်တဲ့ဟာပေါ့နော်ကိုကြိုက်တဲ့ဟာကိုရွေးလို့ရတယ်နော်ဒီမျိုးဒီ layer ကိုကျွန်တော်ကရွေးထားပြီးမှဒီ layer ကိုရွေးထားပြီးမှကိုကြိုက်တဲ့နေရာမှာ control ရဲ့ space bar နှိပ်ချပြီးတော့ကိုလိုချင်တဲ့ effect လေးတွေကိုအသုံးပြုလို့ရတာပေါ့နော်အဲ့လိုမျိုး effect လေးတွေရှာဖို့အတွက်ကိုဒီ blacking ကိုdown ပြီးတော့ကိုရဲ့ computer ထဲမှာ effect လွယ်လွယ်ကူကူရှာဖို့အတွက်effect လွယ်လွယ်ကူကူရှာတဲ့နေရာမှာအသုံးပြုဖို့အတွက်ဒီ blacking ကိုအသုံးပြုတာပေါ့နော်ဒါဆိုရင်ကျွန်တော်တို့က Adobe After Effects ကိုဝင်ပြီးတော့ဥပမာဒီ layer မှာတစ်ခုခု effect တစ်ခုခုထည့်ချင်တယ်အဲ့လိုဆိုရင်လည်းကျွန်တော်တို့ကထည့်လို့ရတယ်ဆိုရပါတော့နော် motion tie motion tie effect လေးကိုထည့်လိုက်တယ် motion tie effect လေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ကဒီမှာ motion tie effect လေးကရောက်လာပြီဆိုတော့ဒါမျိုးလေးပေါ့နော်ဒါမျိုးလေးတွေလုပ်လို့ရ effect နဲ့ဖန်တီးလို့ရအဲ့ခါကျတော့ကျွန်တော်တို့ကဒီလိုမျိုးဖြစ်တော့တယ်ဒါလေးကို transparency လေးကိုနှိပ်လိုက်တဲ့အခါမှာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်နောက်ထပ်ဒါလေးကိုဖုံဖို့အတွက်ကျွန်တော်နောက်ထပ် effect တစ်ခုကိုထည့်ပေးရမယ်ပေါ့နော်နောက်ထပ် effect တစ်ခုထည့်မှာဖြစ်တဲ့အတွက်ပုံမှန်ဆိုတော့ဒီ effect preset မှာတော့ရှာလို့ရတယ်အဲ့လိုမျိုးတော့ရှာမယ်ဆိုလို့ရတယ်အဲ့ဒါကြတော့ set map ပေါ့နော် set map effect ဖြစ်ပါတယ် set map effect ကိုဒီမှာရှာလို့ရသလိုကျွန်တော်တို့ကဒီ layer မှာတစ်ခါတည်းအခုနက blacking ကိုအသုံးပြုပြီးတော့ရှာမယ်ပေါ့နော်ဒီ blacking ကိုအသုံးပြုပြီးတော့အဲ့ effect ကိုရှာမယ်ဆိုရင်control ရဲ့ space bar ရဲ့နှိပ်လိုက်တယ်ဒါဆိုရင်ဒီမှာရလာပြီပေါ့နော်ဒီမှာရလာတဲ့အခါမှာကျတော့ကျွန်တော်တို့ကအဲ့မှာ effect တစ်ခုရှာမယ် MITDC map set map ဆိုပြီးတော့နော် set map တစ်ခု effect ရှာလိုက်တဲ့အခါမှာဒီမှာ set map ကဝင်လာပြီဝင်လာတဲ့အခါမှာကျွန်တော်တို့ကဒီမှာအဖြူရောင်ပေါ်နေတဲ့ဟာကိုcomposite matte with original ကိုဖြုတ်လိုက်မယ်ဖြုတ်လိုက်တဲ့အခါမှာဒီလိုမျိုးပေါ်နေမှာဖြစ်ပါတယ်နော်ဒါဆိုရင်တော့ဒီ effect လေးကိုသုံးတမ်းမယ်လို့ထင်ပါတယ်နော်ဒီ effect console blacking နော်Adobe After Effects အသုံးပြုတဲ့ညီကောင်မောင်နှမတွေကဒီ effect console blacking ကအရန်ကိုလိုအပ်တဲ့ effect တစ်ခုဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗိုလ်ချုပ်ဝင်းနည်းပညာ YouTube channel ကို subscribe မလုပ်ရသေးရင်တော့ subscribe ခလုံးလေးကိုနှိပ်ပေးခဲ့ဖို့တောင်းဆိုပါတယ်ဒီမှာပေါ့နော်ဒီ subscribe ခလုံးလေးကိုနှိပ်မယ်နှိပ်ပြီးတော့all ဆိုတဲ့ဒီ notification bell ကိုလည်းဖွင့်ထားပေးခဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်ဆုံကြပါမယ်